င်္ဂလာပါခင်ဗျာမင်္ဂလာပါရှင် DVB သတင်းဌာနကနေ့စဉ်နေ့တိုင်းတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ဇန်နဝါရီ17ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနယ်တွေကစိတ်ဝင်စရာကောင်းတဲ့သတင်းအကြောင်းအရာတွေကိုကျွန်တော်နေလင်းအောင်နဲ့မနုရာတို့ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါမနုရာဒီနေ့ထွက်ရှိလာတဲ့သတင်းစာတွေကဘလို့အကြောင်းအရာတွေများစိတ်ဝင်စားစရာကောင်းတယ်လားဟုတ်ကဲ့ဟုတ်ကဲ့မျက်နှာဖုံးသတင်းစာတွေဒီမှာဆိုရင်ဒီစံတော်ချိန်နေ့စဉ်သတင်းစာတွေမှာပေါ်ပြကြားရတဲ့သတင်းဆိုရင်ပြည်သင်းဆက်အောင်နိုင်ရေးမနောပွဲကြီးကျင်းပစီခြင်းနဲ့စစ်ပွဲတွေကိုအောင်နိုင်ပြီးဆိုမှမိရိုနိုင်ငံတော်တက်မှာဖြစ်တယ်ဆိုမှဒီ32နှစ်မြောက်ချင်းပြည်နယ်နဲ့အခမ်းအနားကိုတက်ရောက်ခဲ့တဲ့နိုင်ငံတော်အတိုင်ခံပုဂ္ဂိုလ်ကပြောကြားထားတာပါဟုတ်ကဲ့ပါစစ်အောင်နိုင်ရေးဆိုတာကပြည်သင်းဆက်ကိုအောင်နိုင်ပြီးမနောပွဲကိုကျင်းပစီခြင်းနဲ့ဆိုတော့ရေချမ်းနဲ့ပြပြချတာပါဟုတ်ကဲ့ဒါတော့စံတော်ချိန်သတင်းစာပေါ့နော်ဟုတ်ကဲ့ပါနောက်ထပ်သတင်းပုတ်အနေနဲ့ device ဆက်သတင်းသတင်းစာမှာပေါ်ပြချတာပေါ့ကချင်စစ်ပေးကြောင် IDP များနေရက်ပြန်ရေးတဲ့ဒေါအောင်ဆန်းစုကြည်နဲ့ KBC ဥက္ကဋ္ဌတို့ဆွေးနွေးခဲ့တယ်ဆိုမှပြောကြားထားတာပါဒါကတော့ January 9ရက်နေ့မှာဒီ KBC ဥက္ကဋ္ဌနဲ့နိုင်ငံတော်တိုင်ပင်ခံတွဲဆောင်စင်မှာပြောကြားထားတာပါဟုတ်ကဲ့ပါရှိဒီ NRPC ကလည်းဒီစစ်ပေးဆောင်တွေနေရက်ပြန်ရေးကိုလည်းလောက်ဆောင်နေတယ်ဆိုမှသိရပါတယ်ဟုတ်ကဲ့ပါခင်ဗျာနောက်ထပ်သတင်းသဘောအနေနဲ့ဆိုရင်ဒီ7 day daily သတင်းစာမှာပေါ်ပြထားတာပါဟုတ်ကဲ့ခင်ဗျာတရုတ်တမ္မတရှီကျင်းဖင်ဟာတဲ့မြန်မာခီးစဉ်ကို January 18ရက်နေ့မှာစတင်မယ်ဆိုမှဒီမြန်မာတရုတ်နိုင်ငံခြားရေးဝန်ကြီးဌာနတာဝန်ရှိသူတွေရဲ့အတည်ပြုထားတာပါဒီခီးစင်မှာဆိုရင်လည်းဒီနိုင်ငံတော်တမတော်ဦးဝင်းမြင့်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်စုကြည်နဲ့ဒီတမတော်ကာကွယ်ရေးဦးစီးချုပ်ဘုချုပ်မူကြီးမြောင်းလိုင်းတို့နဲ့တွေ့ဆုံသွားမယ်ဆိုမှသိရပါတယ်ဟုတ်ဟုတ်ကဲ့ပါခင်ဗျဒါတော့ကျွန်တော်တို့ဒီတရုတ်တမတော်စီကျင်းပင်ကမြန်မာနိုင်ငံကိုလာရောက်မဲ့ခီးစင်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျကျွန်တော်အဲ့ဒီနောက်မှာတော့အေရီဒအဘော်လေးသတင်းတပုတ်အေရီဒအဘော်ကိုကျွန်တော်ဖတ်ပြခြင်းပါတယ်ဒါတော့ကျွန်တော်စံတော်ချိန်သတင်းစာမှာရေးထားတဲ့အိဒါအပေါ်လေးဖြစ်ပါတယ်ခင်ဗျလူကုန်ကူးမှုများကိုတိုက်ဖြတ်ရာတွင်ဆိုပြီးတော့ခေါင်းစဉ်လေးပေးထားပါတယ်မြန်မာနိုင်ငံတွင်နဲ့ဆင်းရဲမွဲတေမှုတရားဥပဒေစိုးမိုးရေးအာဏာမှုနဲ့လက်နက်ကိုင်ပြည်ပခန့်များဖြစ်ပွားနေမှုများကြောင့်အိမ်နီးချင်းနိုင်ငံများစီတို့တရားမဝင်တွားရောက်အလုပ်လုပ်ခံရမှာမြန်မာအမျိုးသမီးအချို့လူကုန်ကူးခံရမှုများတနည်းနဲ့တစ်နှစ်ပိုများလာသည်တဲ့လူကုန်ကူးမှုတားဆီးနှိမ်နှင်းရဲတပ်ဖွဲ့ဇန်နဝါရီ2ရက်သတင်းထုတ်ပြန်ချက်အရတဲ့2019ခုနှစ်အတွင်းတိုင်းဒေသကြီးနှင့်ပြည်နယ်များတွင်လူကုန်ကူးမှု239ခုဖော်ထုတ်ဖမ်းဆီးနိုင်ခဲ့ရာတွင်တရုတ်နိုင်ငံသို့အဓမ္မထိမ်းမြားလက်ထက်ရန်လူကုန်ကူးခံရသည့်ဖြစ်စဉ်များက196ခုထိရှိခဲ့ပါတယ်တဲ့။ဤအချက်ကလူကုန်ကူးမှုတားဆီးနှိမ်နှင်းရေးလုပ်ငန်းများကိုအောင်မြင်စွာအကောင့်တွေဖော်ရာတွင်ဒေသခံပြည်သူလူထု၏ဝိုင်းဝန်းကူညီမှုကအရေးကြီးသည့်ကဏ္ဍရှိကြောင်းမိမောင်းထုတ်ပြနေသည်တဲ့။နိုင်ငံတော်တွင်2019ခုနှစ်ဇန်နဝါရီလမှတဲ့ဒီဇင်ဘာလအထိတိုင်းဒေသကြီးနှင့်ပြည်နယ်များတွင်ထုတ်ပေါ်ဖမ်းဆီးအရေးယူနိုင်ခဲ့သည့်လူကုန်ကူးမှု239ခုရှိပြီးတရားခံပေါင်း932ဦးလူကုန်ကူးခံရသူကြား62ဦးမှ298ဦးစုစုပေါင်း358ဦးရှိခဲ့ပါတယ်အထူးသဖြင့်တရုတ်နိုင်ငံသို့အများဆုံးလူကုန်ကူးခံရပြီးအမျိုးအစားများအရတဲ့အထမလက်ထက်မှု188ခုအထမစေခိုင်းမှု3ခုပြည်ထောင်စာမှု2ခုအထမမွေစားမှု1ခုနဲ့တဲ့အငှားကုန်ဝင်မှု2ခုတို့အပါဝင်တဲ့စုစုပေါင်းအမှု196ခုရှိခဲ့ပါတယ်တဲ့တရုတ်နိုင်ငံတို့ရဲ့ဥတီဖြစ်ပွားနေသည့်လူကုန်ကူးမှုများပြားခြင်းအကြောင်းရင်းမှာတရုတ်နိုင်ငံ၏လူဦးရေထိမ့်သိမ်းရေးမူဝါဒတင်းကျပ်ခြင်းမင်္ဂလာစရိတ်ကြီးမြင့်ခြင်းကျေးလက်ဒေသမှတရုတ်အမျိုးသမီးငယ်များမျိုးပြသို့ပြောင်းရွှေ့ကာအိမ်ထောင်ဖက်ရှာကြခြင်းကျေးလက်အရှိလူပြိုကြီးများနဲ့ကိုယ်အင်္ကာဖြစ်စေစိတ်ပိုင်းဆိုင်ရာဖြစ်စေချိုးရင်းချက်တစ်ခုခုရှိနေသူများအတွက်အိမ်ထောင်ဖက်လိုအပ်နေခြင်းတို့ကြောင့်ဖြစ်သည်တဲ့ထို့ကြောင့်အိမ်နီးချင်းမြန်မာလာအိုကမ်ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတို့မှဆင်းရဲနွမ်းမသောမျိုးသမီးငယ်များအားတရုတ်နိုင်ငံသို့ပို့ဆောင်ကတရုတ်မျိုးသားများနဲ့လက်ထပ်စည်းသည့်ကိစ္စမှာစီးပွားရေးလုပ်ငန်းတပွဲဖြစ်လာသည်တဲ့လက်ရှိတွင်တရုတ်မြန်မာနှစ်နိုင်ငံကြားလူကုန်ကူးမှုကာကွယ်တားဆီးရေးကိုပူးပေါင်းဆောင်ရွက်မှုများရှိတဲ့ကဲ့သို့ပြစ်မှုကျူးလွန်သူများကိုလည်းထိရောက်သည့်ပြစ်ဒဏ်များချမှတ်လျက်ရှိသည်သို့တော်လည်းလူကုန်ကူးမှုများမှာယခုချိန်ထိရော့သွားနိုင်ခြင်းမရှိသေးပေတဲ့နောက်ဆုံးပိုက်ရေးသားထားတာတော့အချုပ်အပြင်းဆိုရလျင်တဲ့လူကုန်ကူးမှုများသည့်ပြည်သူလူထုအတွင်းဤမျိုးမျိုးဖြင့်ဖြစ်ပွားလေရှိရတဲ့ယင်းကိစ္စသည်ရဲတပ်ဖွဲ့ဝင်များ၏တာဝန်သာဖြစ်သည်ဟုယူဆရမဖြစ်နိုင်သဖြင့်ပြည်သူလူထုအားလုံးကလည်းပူးပေါင်းပါဝင်ရန်လိုအပ်သည့်တာဝန်ရှိသူများအနေဖြင့်လည်းလူကုန်မှုများဖြစ်ပွားခြင်းအခြေခံအကြောင်းရင်းများကိုဦးစားပေးဖြေရှင်းခြင်းနဲ့လူကုန်ကူးမှုအန္တရာယ်နှင့်ဆက်ရှင်း၍ပြည်သူလူထုကြားကြည်ကြံပြင်းပြင်းပညာပေးခြင်းနဲ့လူကုန်ကူးမှုနှင့်ဆက်ရှင်းသည့်တည်င်းအချက်လက်များလွယ်ကူလျင်မြန်စွာပေးပို့နိုင်သောဆက်သွယ်ရေးနည်းလမ်းများတိုးချဲ့ခြင်းလူကုန်ကူးခံရသူများလူမှုအတိုင်းအဝိုင်းတွင်ဝင်ဆန့်စီရန်ပေါင်းစည်းပေးခြင်းအိမ်နီးချင်းနိုင်ငံသားများသာမကားတဲ့ဒေသတွင်းနိုင်ငံများနှင့်ပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးများကိုဟန်ချက်ညီအကောင့်တွင်ပေါ်နိုင်မှာကပုံသဏ္ဍာန်မျိုးစုံနှင့်ဖြစ်ပွားနေသောလူကုန်ကူးမှုများကိုရော့ကျစေမည်ဆောင်ရွက်ခြင်းကရှုမြင်ပါသည်ဆိုပြီးတော့ဒါကတော့ရေးသားထားပါတယ်
ดีก็ยีตาท่าเราจันทร์เราหนึ่งวันหนึ่งมาดูกงกุ้งมือเนี่ยมีอารมณ์เพียบวานี่อ่ะไอ้รูปเพียบวานเลยจันทร์เราดีดูกงกุ้งเปียดนาเลยที่อยู่เนี่ยมีมาดีก็เพียบวานี่ด้วยตัวดาวท้าวเปียเปียวสบียีตาท่าเลยเพียบบาร์เลยโอเคครับเนี่ยเนี่ยอู้เนี่ยอู้มาเลยอยู่อาเจ้าแล้วเนี่ยจีจ้าปากกวยบีว่ากลิ่นตรงปากเวลีอู้แต่ยาใหญ่ส่วนเดียดมาที่เนี่ยอู้มีอู้เนี่ย โอ้โหกันจี้อะเดี๋ยวมาแล้วเนี่ยจีจ้าอยากปากกวยบีว่าที่กลิ่นเงาตรงอู้เนี่ยมีตาตรงอู้เนี่ยยาใหญ่สิเกี่ยบีว่าดีมีอู้มีอู้เสียงมาเสียงกูตามมึงเขยิ้นเนี่ยอะไรสมามีตาสูบเนี่ยเนี่ยที่ตาเขยิ้นเนี่ยบีว่าจ้าท้าวเลยที่สนวารีลากูยันเนี่ยยันนี่ไปมาอยู่อาเทอแล้วเนี่ยจีจ้าอยากปากกวยบีเดี๋ยวยาใหญ่สิอาพี่เดี๋ยวสมามีแล้วเนี่ยจีฮาเลยแต่มาดอสิจังอาพี่ขัดอาพี่เดี๋ยวสมามีตาสูบเนี่ยเนี่ยที่
Okay. Dia ma dah yang yasih kaya tu dia so yang di atas tanah tanah ayuh, sana tanah ayuh, nene satu tanah ayuh. Biar atas ngah se ayuh, luji tu uru pida pibaran. Lainnya jika so yang di engkau muka ni biar topa wulara pibiar engkau masih ni kelih ni atas jitu uru timan dah pida so mat dah yang yasih kaya tu dia mikir. Pidu tu juga biasa cawaran. Eh, abang di tengah juga abang yau lari di tempat asal jangan le. Bawa dua bintang juga abang kan ni pihak kerja pihak biar di. Nanti jika yau biar di tengah yang siapa pihak sama di bawa dua bintang juga untuk yang mana le biasa cawaran. Okay, kena. Di sini kan ni biar di opo kan abang pihak cawang pihak ni biar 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 yau dia jau dah pihak sama le tua biasa cawaran. Okay, kena. Di bawa dua bintang juga abang yau dua macam le di senarai la sejak tempat macam le tempat asal jangan kuat yau sih ni. Nebiar di jenis ini ada cibai ni oleh kau yusis ini semua le tuah ucap yang muka belajar tabaran. Okay, kena. Nasi di opo kan bau dua pihon, sahre cewa le pihon le di ni cewa le di dah kan dia le tak buat le cipu arah le di, tapi dosa jauh ni ya teh yau lah le jauh mudi. Nee semua belajar dokah le sekarang kalau ni ada semua le di ya barai di le ya kain le nak kain buat kain tu kah garo di opo cewa ni mara. Tak buat cipu arah masih buat semua belajar tabar le si barai. Okay, kena. Di le si ya kain pihon ada macam ni. Tapi tuan ni dia itu ya tipe tipe arah ni, jadi ada kalau nak jaga yau dah ni, biar dia main ti arah ni, lambat ya kosong kaya arah ni, biar dia sejauh itu ni sekian arah ni, jangan dia sungguh tu dia kan ni biar dia tengah yau, tuan yang kasi ya semua le, ia berpuas dia biar jaga arah ni siapa le. Kalau lesi mesti menyimpan ni le, beribu apa jadi arah ni jangan, no, cara ya di kelir ya, ada sedih kan ni pengen mula tipe arah ni arah tu ini arah ni, macam mana, okay ba? Jono, ada ini nama lo. That's why daily terus sama popular thale. Terus tu boleh jono popular je mana. Thalo lumia sih orang mana terus terus ni bape. Ti terus bape kena. Thalo jono ti sini ko jene matu aw. Thah di maji ta thala tu ya le kena. Okay ba. Ti lama ko le online ni yang cah suah season ni le. Siapa terus ni? Ti zino mending yang cah mu tenchu ni. Nampak ni sepi ni tu. Ti lama mian ko le online boh mada sih yang cah ni season ni jau. Pilihan kami uzi tanah nyuncai muzik umen thonga umen thoka bias jaga barre pilihan kami uzi tanah amali tenggu tanah gue diide ilah thone ti satenya pinsen lebi yakulah dune soba ti sene satenya sene ni naimi pikaale leshi yangcha di ti lama gu online boh madesin yangcha yang le sene mi pikaung lagonga sudiide cenoru online ga tenyaung naga nathone se tuh ma pinaine alunga le thbau tuh pinaine. Cukur dia jauzah ni jabi, cukur dia sewa dia lontar dia si ni, lomai so online bawa tentah me, yau me, thojin dia juga online bawa tu bolu, lagang apa biasa kebara. Pertama asing, akhirnya dalam go sahing yang cah mimpi bi, yau aku maha akhirnya nalom, tolong tuce yang tua mimpi jang le, lagang apa biasa kebara. Online bawa ni, ti lama tentah mimpi bi, mobile phone mat asing, kansan ni mimpi jang, ti akhirnya ni nampak ni aku, ti kansan tu bi mobile phone tu bebo tua mimpi ka, ti su Kan tu baga mobile phone mah di pesa pebo tuan mih pijang le, lagang a pihau suke barre. Jadi weh phone mah pihau mih pihde bi, senong cimi mu mih pih bana intake tu. Tiap baga mobile phone mah disen di pe mih pijang le, ti suka weh sungwe layang mah tau yudah pihde nama ya bana jang le, lagang a pihau jaga barre. Lashi dua ne, mih dong sujeng weh jadi dong weh di cimi mih ti lama gule, segera teh ne. Jadi tahun ini yang cahaya tambah terhadu le, ti pihon sahaja, lali yang sahaja ka, segera itu pihon yang cahaya jauh le, tambah ti zat, saya agai nama, nasi agai nama ti, siap pupi ni aja, ti kanan tu mian ka, biasa kebala le, taro jono lesi ma, ti zat nama terdahari, ti thodu ne, ti yang ne duri ane ne, jadi na apa terdahari, siapa ti zat nama terdahari, pemandu, biro,
ทีป่าวไปลามทุเรศดูเรียอันยายบ่เนาะอะกูดาอะหลูเปตนาดิกูพิชินได้หมดดาทีละหมออนไลน์มาออนไลน์มาบ่ยองชาบ่ซูยาซีซั่นเนี่ยบ่อะหลูยองชาเนี่ยจังเราทีเซนุเมตตาดาดิกูเทนชุ่นได้มั้ยทีมะป่าวป่าวกูแลตรุออนไลน์มาจีญาเองตีได้มั้ยบ่อะหลูอะแค่แค่ดิรอพิชินได้มั้ยซูยิรอดาดิซูยาซีซั่นเนี่ยตบบ่ว่าเป๊ะครับเนี่ย ဟုတ်ကဲ့ပါနောက်ဆုံးသတင်းပုံနဲ့ဒီမြန်မာတိုင်းနေစဉ်သတင်းစာမှာဖော်ပြထားတဲ့သတင်းပုံကဒီကျင်းလင်းအဝင်းစော်တို့ရဲ့တည်တံ့အမိတ်ဆက်လက်အတည်ပြုပြီးရဇေယျဖြိုးနဲ့အဝင်းကျွန်းတို့ကိုပြည်တံ့တိုးပြီးယူခံပတ်လက်ခံရရဆိုတဲ့သတင်းပါဟုတ်ကဲ့ပါခင်ဗျာဒီတရားလွတ်တော်ရှင်းနေဦးကိုနေလှုပ်ချန်ခံရမှုအတွက်ကျင်းလင်းနဲ့အဝင်းစော်တို့ရဲ့တည်တံ့ကိုပြည်ထောင်စုတရားလွတ
Bi tan do mien tama be po tia lo do tia lo shi ni ri ga ni bi ro tia lo do chou ko na thao sa ko ko ni no ma la na sa chou ya ni ga shao ta khe ra phi bi ro di january la se ya ni ma se ya ni ma bi thao su tia lo do ga ni bi ro pa la khe ra phi ba de ok ba di nga yin ma u ko nga yin ma ko ni win ye shi ni europe sa wang ga ro di a two you can go select tat twa me so ma pyo cha tha ba de ဒီဥက္ကုနေလုတ်ကန်လုတ်ကြံခံရမှုမှာပါဝင်တဲ့တရားခံစီအားဖြိုးကိုထောင်တန်း9နှစ်နဲ့အဝင်းထုံးကိုထောင်တန်း3နှစ်ကြာခံစီဖို့ရန်ကုန်မြောက်ပိုင်းခင်တရားရုံးကအမိန်ချမှတ်ခဲ့တာပါဟုတ်ကဲ့ပါဒီအမိန့်ကိုမကျေနပ်တဲ့အတွက်ဒီတရားလူရှင်းနေတွေကရန်ကုန်တိုင်းတရားလူတော်တန်တင်ပြခဲ့ပေမဲ့ဒီတိုင်းတရားလူတော်ကပေးချခဲ့တဲ့အတွက်ယခုလိုမျိုးဒီပြည်ထောင်စုတရားလူတော်ထပ်မံတင်ပြခဲ့ရ
ဒီအခုနေလောက်ကြံခံရမှုမှာဆိုရင်တနတ်သမားကြည်လင်းကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးကဒီတေတန်ထိုက်ဆိုင်ရပုံမှာပုံမှာ300နှစ်တိခခွေမြင်းဆောင်30လီနဲ့မတေးမချင်းကျိုးကွန်းစွတ်တပ်ဖို့ဖေဖော်ဝါရီလ15ရက်နေ့ကအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်ဒီကြည်လင်းကိုဖန်စီဖို့ကြိုးပမ်းခဲ့တဲ့တက်စီရင်မောင်းကိုတနတ်နဲ့ပြစ်ခတ်မှုနဲ့လဲထောင်ဒဏ်အနည်း20နဲ့ဒီထောင်ဒဏ်တန
ဒီမှာဆုံးစင်ကုန်နေတဲ့ဖြစ်စဉ်ဖြစ်တဲ့အတွက်နောက်မှဒီလိုအမှုမျိုးထပ်မံဖြစ်ပေါ်လာမှုဖြစ်ထပ်မံဖြစ်ပေါ်လာမှာကိုလည်းစိုးရင်အကြောင်းလဲဒီတရားလို့တော်ရှင်နေဥရောပဆောင်ကလည်းပြောထားပါတယ်ဟုတ်ကဲ့ဒီအမှုထမ်းမှာဆိုရင်အဓိကအကျိုးကိုင်တူလို့လူတိများကြတဲ့ဒီအောင်ဝင်းခိုင်ဟိုဆိုလဲမြန်မာနိုင်ငံရေးတပ်ဖွဲ့ကတရားခံပြေးအဖြစ်ကြေညာချပြီးတော့လက်ရှိအချိန်ထိဖမ
ကိစ္စပေါ့เนาะဒါကတော့ရေးသားထားတာဟုတ်ကဲ့ပါကျွန်တော်တို့သတင်းစာဘောကဖတ်စာများအစီအစဉ်ရဲ့နောက်ဆုံးအစီအစဉ်တစ်ခုဖြစ်တဲ့စံတော်ချိန်သတင်းစာရဲ့နောက်ကျောပုံမှာပါရှိတဲ့ကာတွန်းလေးတစ်ခွက်ကိုလည်းရှူစားပေးကြပါအောင်ခင်ဗျာ ဟုတ်ကဲ့ပါဒီကတ်တုန်းအစီအစဉ်လေးနဲ့ပဲကျမတို့ရဲ့အစီအစဉ်ကိုရန်နာလိုက်ပါရရှင်ဒီဗီဒီယိုကြည့်ရှုအားပေးနေသူအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာ